Welcome back everyone. Basic networking tutorial 26. ကျွန်တော် tutorial 25မှာတော့ဒီ network engineer တရားအနေနဲ့တည်တဲ့ computer networking လောကကဘယ်လိုမျိုး value companies တွေက players တွေလဲသူတို့ရဲ့ ecosystem ကဘာတွေလဲကျွန်တော်ပြောပြခဲ့ပြီးသွားပြီ။ Okay ဒီ tutorial 26မှာ network engineer တရားအနေနဲ့မဖြစ်မနေကင်တွယ်ရမယ့် device ပေါ့နော် product ကဘာတွေလဲဆိုလို့ရှိရင် router switch firewall Okay အခြေခံအဖြစ်ဒီ၃ခုကိုကျွန်တော်တို့လုံးဝသီးခြားပိုင်နိုင်ကျွမ်းကျင်အောင်ကျွန်တော်တို့ကင်တွယ်ရမယ်ကျွန်တော် setup လုပ်တတ်ရမယ် configuration လုပ်တတ်ရမယ် troubleshooting လုပ်တတ်ရမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ product ၃ခုကိုအရင်ဆုံးစပြီး focus လုပ်လိုက်အောင်အဲ့တော့ router ဆိုတာဘာလဲ switch ဆိုတာဘာလဲ firewall ဆိုတာဘာလဲကျွန်တော်တို့လုံးဝသီးခြားပေါက်သိရမယ် Okay အဲ့တော့ဒီမှာကြည့်အောင်ခုနကျွန်တော်တို့ဒီ Okay ကျွန်တော်တို့ဒီ vendor တခုရွေးလိုက်မယ် Cisco ပေါ့ cisco.com ဟုတ်ပြီ cisco.com မှာသူရဲ့ product and service မှာကြည့်မယ်ဆိုလို့ရှိရင်ဒီနေ့ဖြစ်လို့ရှိရင်ကျွန်တော်ပထမဆုံးအနေနဲ့ market size ကိုအရင်ဆုံးပြောချင်တယ် Okay ဒီမှာကြည့်မယ်ဆိုရင် enterprise and service provider ဒီနေ့ဖြစ်ပြီး enterprise ဆိုတာဘာလဲဆိုရင်စေယုံတွေuniversity တွေနောက်မှစီးပွားရေးလုပ်ငန်းတွေ companies တွေ Okay เนาะအဲ့ဒီဟာတွေကိုကျွန်တော်ကပြောတယ် service provider ကျတော့ internet service provider တွေဟုတ်ပြီเนาะဥပမာ Telenor Ooredoo Okay စသဖြင့်ပြီးနောက်တစ်ခုက तू ကဘာလို့ထပ်ပါရှိမယ်ဆိုလို့ရှိရင် तू ကservice provider internet enterprise နဲ့ service provider မှာဆိုရင်သူ့ရဲ့ product တွေဘယ်လို solutions တွေဘယ်လို architecture တွေရှိသလဲပြောတယ် mid size business ဆိုလို့ရှိရင်ဘယ်လိုမျိုးဟာတွေရှိတယ်เนาะပြီးရှင်နောက်ပါရှိမယ်ဆိုလို့ရှိရင်SME let me take a look at this small to medium size okay အဲ့ဒါမျိုးရှိတယ်အဲ့တော့ဒီ product and service ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်သူ့မှာ product တွေအများကြီးရှိတယ်Okay application networking service okay အများကြီးပဲအဲ့တော့ကျွန်တော်ကဘာလို့စပြီး focus ထားမလဲဆိုရင် router ပြီးလို့ရှိရင်နောက်တစ်ခုက switches နောက်တစ်ခုက firewall ဒီထဲမှာပါတယ် Okay firewall ဆိုတော့ security device တခုအမျိုးအစားပဲအဲ့တော့ security လို့ပြောလို့ရှိရင် topic ကအရင်ကြီးကိုကျေပြန့်တဲ့ topic တခုဖြစ်တယ် security ဆိုတာဥမာသူ့မှာပါလဲဆိုရင် email နဲ့ပတ်သက်တဲ့ security network security identity service engine web security a lot Okay CCTV camera အဲ့ဒါလည်း security ပဲအဲ့တော့ကျွန်တော်ကဘယ်မှာnetwork engineer တရားအနေနဲ့ပထမဆုံးဘယ်စပြီးတော့ focus ထားပြီးလေ့လာမလဲဆိုရင် network security Okay ဒီကနေပြောစပြီးလေ့လာ Okay အဲ့တော့ဒါက Cisco မှာကြည့်တာ Okay now Juniper မှာကြည့်ရမယ် Juniper ကြည့်မယ်ဆိုတော့သူရဲ့ product and service ကိုကြည့်မယ်ဆိုရင် switch security router Okay ကျွန်တော် router နှိပ်ကြည့်လိုက်မယ်ဆိုရင်ဒီလို device တွေ Okay အဲ့တော့brocade solution နဲ့ same router ရှိမယ်switch ရှိမယ် Okay now Arista another company ဆိုလို့ရှိရင်ဒါ Arista ရဲ့ product တွေဆိုရင်ဒါသူတို့ switch ကိုအရင် focus ထားတဲ့ company so ဒီလို device တွေဟုတ်ပြီနော်အဲ့တော့ဒီလို device တွေနဲ့ပတ်သက်လို့ကျွန်တော်ကျွမ်းကျင်စွာကင်တွယ်လေ့လာပြီးတော့လုပ်ခင်တဲ့ကိုကျွန်တော်အရေးကြီးတယ် router switch firewall Okay အဲ့တော့ဒီမှာကြည့်အောင် switch Okay router နဲ့ကြည့်လိုက်မယ် router နဲ့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကြည့်မယ်ဆိုလို့ရှိရင် branch office တွေအတွက်ဆိုလို့ရှိရင်ဘယ်လိုမျိုးလဲ network edge အတွက်မှာ internet service provider မှာဆိုတော့ဘယ်လို router တွေလဲသူ့နေရာနဲ့သူတုံးတဲ့ router မျိုးစားတွေရှိတယ် Okay ဒီမှာကြည့်မယ်ဆိုရင်အများကြီးပဲ Okay နောက်တစ်ခုကဘာရှိမလဲဆိုလို့ရှိရင် switch ဆိုလို့ရှိရင်ဘယ်လိုနေရာမှာဘယ်လိုမျိုး switch တွေတုံးမလဲ Okay ဒီမှာသူ့နေရာနဲ့သူ campus LAN ဆိုလို့ရှိရင်ဘယ်လိုမျိုး switch radiator center ဆိုဘယ်လိုမျိုးစား service provider ဆိုဘယ်လိုမျိုးစားအမျိုးပေါ့နော်အဲ့ဒီမှာ security မှာကျွန်တော်တို့က firewall ပေါ့ firewall နဲ့ပတ်သက်လို့ဆိုရင်ဒီလို device တွေ alright okay အဲ့ဒီမှာလည်းကိုယ့်ဘက်ကိုဆက်ပြီးလေ့လာလို့ရတယ်ဟုတ်ပြီနော်အဲ့တော့ပထမဆုံးနောက် tutorial မှာ router ဆိုတာဘယ်လိုမျိုး switch ဆိုတာဘယ်လိုမျိုးသူ့ရဲ့ technology သူ့ရဲ့သိရမယ့် concept တွေကျွန်တော်ဖြည်းဖြည်းချင်းရှင်းပြသွားမယ်အဲ့တော့ဒီအခုဆိုလို့ရှိရင် router switch firewall network engineer တယောက်အနေနဲ့ဒီအခြေခံဒီ fundamental device ပေါ့နော် product ၃ခုကိုကျွန်တော်တို့လေ့လာမယ်ဆိုတာသိသွားလောက်ပြီထင်ပါတယ်အဲ့တော့ကိုပါကိုဒီလိုမျိုးဆက်ပြီးတော့ browse လုပ်ကြည့်ပြီးတော့
website ဒီမှာနည်းနည်းပါးပါးလိုက်ပြီးတော့ဖတ်ကြည့်မယ် okay all right thank you very much everyone see you in the next tutorial